မင်္ဂလာပါမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ကိုရီးယားတော့ဖြိုးပါလို့အဲအလွယ်ဟောပေါ့ nickname လေးခေါ်တာပေါ့နော်ပရိသတ်တွေကိုမိတ်ဆက်စကားလေးပြောပေးပါအောင်ဦးဆုံးအားလုံးပဲမင်္ဂလာပါဖြိုးပါပါအောင်ပါနာမည်အရင်ရတော့နာမည်ဟို blogger လို့တော့လူတွေလည်းကိုယ်မသိမှဆိုလို့ကိုယ်နာမည်ပဲဖြိုးပါဆိုပြီးတော့အမြဲတမ်းခေါ်ဖြစ်တာပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ကိုရီးယားအဲ့နာမည်လေးနဲ့ပို့ပြီးတော့ရင်းနှီးနေတာပေါ့နော်ဆိုတော့ဟုတ်တယ်ဆိုတော့အများစုကပရိသတ်တွေဆိုလို့ရှင်လေဖြိုးပါကို beauty blogger တယောက်အနေနဲ့အဲရင်းနှီးကြတယ်ဒါပေမဲ့အဲ့ beauty blogger အပြင်လက်ရှိလုပ်နေတဲ့အလုပ်တွေအများကြီးပဲဟုတ်တယ်ဟုတ်ဟုတ်အဲ့ဒီအပိုင်းလေးအရင်ဆုံးပြောပြပေးပါအောင်အဲအဓိကတော့ဖြိုးပါဟိုပေါ့ကျောင်းကတော့လို business နဲ့ကျောင်းပြီးရာအမ် marketing ဒီလိုပဲ management အလိုမျိုး business နဲ့ပေါ့နော်အဲ့ပြီးတော့ဒီ beauty blogger မလုပ်ခင်ကလည်းကိုက advertising အလိုအလုပ်တစ်ခုလုပ်ခဲ့ရပဲအဲအဲ့လိုဆိုတော့အဲအဲ့ဒါလုပ်တယ်ပြီးတော့မှဝါသနာပါသွားပြီးတော့ beauty blogger ဂျားထဲမှာအလုပ်ထွက်လိုက်တာဘယ်လောက်ထိဟို beauty blogger လုပ်ချင်လဲဆိုအလုပ်ထွက်ချပလိုက်တာအချိန်မရှိလို့ဆိုပြီးဒီလိုကပဲတေချာတစိုင်းမမှန်ဘူးဟုတ်အဲအဲ့ဒါနဲ့အလုပ်ထွက်ပြီးတော့အလို၄-၅နှစ်လောက်ကို beauty blogger only လုပ်တာပေါ့နော်အဲ့တော့ဘယ်လို survive ဖြစ်လာလဲတော့မသိပါဘူးဆိုတော့ဖြူပါ beauty blogger ဖြစ်တော့ကကြာတော့ဒီမှာအလို creator တွေအရင်မပေါ်သေးဘူးလေအဲ့လိုမျိုး career တစ်ခုအနေနဲ့လုပ်လို့ရတဲ့အနေအထားမရှိခဲ့ဘူးပေါ့နော်ဒါပေမဲ့အလို low တော့ကလာစားလေးစုထားပါအဲစုထားပြီးတော့မှအဲ့ဒီမှာမှကိုကပြန်ပြီးတော့ဟို beauty blogger ပြန်လုပ်တယ်လုပ်ပြီးတော့မှအာဖြူပါဘာလဲဆိုတော့ beauty blogger လုပ်ရင်းကနေမှလည်းဒီကိုကလုပ်နေဟာ advertising ဒီ nepe ထဲမှာပဲဖြစ်နေ啊ဖြစ်နေခါကျတော့ဖြစ်ပါဒီလို digital marketing တငယ်ချင်းတယောက်နဲ့ဒီလို digital marketing agency လေးတိတိလေးလုပ်ထားတယ်အဲအဲ့ဒီကနေမှဖြစ်ပါအကူကကျတော့အလိုကိုကဟိုလူတွေနဲ့စကားပြောတကယ်တော့အရင်ကြိုက်တယ်အဲကြောင့်မလို့လည်း blogger ဖြစ်လာပါဘူးနော်အဲ့တော့အဲ့ဒီအချိန်မှာလူတွေနဲ့အားလုံးနဲ့တွေ့ပြီးတော့အဲ့လိုမျိုးဒီအာ social networking လောက်ရအရင်ကြိုက်တော့ဖြူပါကအာလိုမျိုးပေါ့နော် social influencer တွေနဲ့အများအားတွေ့တယ် networking လုပ်ရင်ကနေ talent manager လည်းလုပ်တယ်ပေါ့နော်ဟုတ်ကဲ့ပါအများကြီးလုပ်နိုင်တယ်ဟုတ်ကဲ့အရင်လုပ်နိုင်တယ်အဲ့ဟောလေဒီ beauty vlogger အဒီနဲ့အခုရက်တည်လာဆိုရင်ဘယ်နှစ်လောက်ရှိပြီလဲဘယ်အချိန်နှုန်းကလေးကစပြီးဝင်လာကျွန်တော်ခင်လာလဲတော်တော်ကြာပြီတော်တော်ကြာပြီတည်တယ်လေဟုတ်တယ် blogger price ဖြစ်တာအရင်ကြာပြီဆိုတော့ဖြူပါအမ်ပြောရရင်တော့ဒီအစီအစဉ်အောင်ဆိုကျွန်မအဲ့လို agency မှာအလုပ်လုပ်ကြတဲ့အများအားကြည်ရတဲ့အစီအစဉ်လေးပေါ့နော်အရင်ကတည်းကလေဟောဒီလိုမျိုးလှလှပလာလေးနေချင်းလိုက်တာအဲ့တော့ဆိုပြောပါဟိုတိတ်မပြင်တတ်ဘူးအဲ့လိုကိုကငငယ်တည်းကနေရလာဆိုတော့လည်းပါပေါ့နော်အဲ့ဒီအချိန်မှာကိုကအဲ့လိုမျိုး TV တွေကြည့်ပြီးတော့အရင်ကြိုက်တာ media consumption အရင်များတဲ့လူတွေမှာပါအဲ့လို TV ကြည့်ရကြိုက်တယ်ရုပ်ရှင်ကြည့်ရကြိုက်တယ်အဲ့လိုမျိုးဆိုတော့အဲ့ဒါလုပ်ရင်းရနေဖြူပါတကယ်တမ်း vlogger စလုပ်တာတော့2013-14လောက်ကစစာစာပြီးရောစာလေးတွေရေးအဲ့တော့ဆိုပြပါတို့ weekly journal တို့ပြီးရင်အဲ့လို magazine တွေဖတ်တဲ့ခေတ်ပေါ့နော်အဲ့လိုကျွန်မဗီဒီယိုစလုပ်တာမဟုတ်လေစာစရေးရတာဆိုတော့အဲ့လို article တွေဖတ်အဲ့လိုအလှပဆောင်ပါတွေပါအဲ့လိုရှာဖတ်ရအောင်ပေါ့နော်ဖတ်တယ်ပြီးရင်အဲ့လိုမျိုးကိုကလည်းရေးချင်တာအဲ့လိုမျိုးဝါသနာပါတော့အဲ့ဒီတည်းကနေမှစလုပ်တာဆိုအဲ့လိုတော်တော်ကြာပြီ10နှစ်ရှိပြီဟုတ်ကဲ့10နှစ်ပြီတော်ကြာသွားတော်ကြာတော်ကြာ generation တော့တော်တော်စုံသွားတယ်နော်generation ဟုတ်တယ်တော်တော်ဆုံးသွားတယ်အဲ့လေဟိုကိုယ်တိုင်ကလည်း multitasking လုပ်နိုင်တယ်အမျိုးသမီးပေါ့နော်ဆိုတာစီမံခန့်ခွဲတဲ့အရေးသွေးလည်းရှိလို့ပေါ့လို့အများကြီးလုပ်နိုင်တာဆိုတော့လေနောက်ပြီးတော့လည်းတာဝန်တစ်ခုရှိတာလောင်းတို့ရကြတော့ဒီ blogger တွေ၃နှစ်အရာကိုပဲလောင်းတို့ကြည့်ကြဟုတ်ကြည့်ကြပြီးတော့ trustworthy ဖြစ်တဲ့ blogger တွေမှာလည်းပါတယ်ပေါ့နော်ဆိုတာသူ၃နှစ်ဆိုရင်တော့ယုံတယ်လူတွေအားသာသူပြောတာကောင်းတယ်လို့ပြောလိုက်လို့ရှိရင်ကောင်းတယ်လို့ကမသုံးရသေးပေမဲ့ခုမှယုံကြည်မှုတစ်ခုရှိရပေါ့နော်ဆိုတော့ဒီလူတွေအများကြီးရဲ့ယုံကြည်မှုတစ်ခုရအောင်လို့ဖို့ဆိုတာလည်းမလွယ်ကူဘူးပေါ့နော်ပြကိုစီကိုရောက်လာတဲ့ product တွေကမျိုးစုံရောက်လာဆိုတော့ကိုကကိုကနေရောက်လာပြီးတော့ဒီပြဿနာတွေကိုကြည့်နေတဲ့သူတွေ viewer တွေပြန်မပြခင်မှာဒီအရာတစ်ခုကိုဘယ်လိုမျိုးသေချာလေးစဉ်းစားရလဲ content လေးတွေကအစပေါ့နော်ဘယ်လောက်ထိဂရုတစိုက်ပြင်ဆင်ပြီးတော့မှပြဿနာကိုတင်ဆက်တာလဲပေါ့ဒီကြောင့်လေးနေမိချင်ပါဟုတ်အ content အဲ့ beauty blogger ဖြစ်သွားတာကြတော့အဲ့လိုဟုတ်ကနပါတော့ဖြူပါပြောလို့ကိုကအလုပ်လုပ်တဲ့အချိန်မှာ personal grooming ကိုလုပ်ရတော့မယ်ဆိုတာသိလားပေါ့နော်ကလေးတော့ကကြာလို့ကလေးတော့ဆိုအဲ့တော့ကိုလည်းဆေးကျော်တက်ကိုဆေးကျော်တက်ဆိုတော့ဘာမှမသိဘူးလို့ငငယ်လေးကအမေကတနခါပဲလိမ့်ပေးလိုက်တာဆိုတော့အဲ့လိုရန်ကုန်ရောက်လာတဲ့အချိန်မှာကိုလည်းလှချင်တာအဲ့စိတ်ပေါ့နော်မိကလေးတွေကတော့အဲ့အချိန်မှာဖြူပါလို့ကို Google ခောက်တာပေါ့နော် internet သုံးတတ်တော့ Google ခောက်ပြီးတော့လို့ကိုဟာကိုဘာလုပ်ရလဲညာလုပ်ရလဲလေ့လာတကယ်တမ်းပြောရတော့အဲ့လို product review တွေပေးဖို့ဆိုတာ knowledgeable ဖြစ်ဖို့ကလည်းလိုတယ်အဘသူမတော့တမ်းပြီးတော့ဒီပစ္စည်းကိုကြည့်လိုက်တာနဲ့အသေးချာတဲ့မယ်ဆိုတော့မသိဘူးဖြစ်ပါလို့ဆိုတော်တော် try လာပါတော့ try လာတော့အဲ့ဒီထဲမှာမှကိုကကြလို့ကိုပြင်ဆင်ခြင်းနဲ့အတွေ့အကြုံကိုစမ်းသုံးတယ်တော်တော်လေးမတည့်ပဲပြဿနာတက်သွားတာလည်းအများကြီးပဲရှိတယ်အဲ့ပြီးရင်အဲ့ဒီကမှငါဘာဖြစ်လို့ဒီလိုဖြစ်တာလဲ
ဒါဆိုရင်ဘယ်လိုပြန်ပြုပြင်ရမှာလဲဒါမျိုးလေးတွေကပြောပါလေးလိုက်ရင်းနဲ့မှာ product ဆိုလို့ရှင်ဟိုအသားကြီးခွဲခြားနီးအရင်တော့ပေါ့နော်ပြောပါတော့ဒီကိုရီ blog စပြီး blog လောက်တော့ဆိုရင်အခုခေတ်လောက်ကလေးတွေလောက်မသိဘူးအဲ့တော့ဆိုတခုပြောပြဖို့တော်တော်စာဖတ်ရတာစာဖတ်ရတာစာဖတ်ရတယ်ပြီးလို့ရှင်အဲ့တော့ဆိုဒီနိုင်ကြီးစာစာအုပ်ပဲရှိတာပြောပါစီမှာအသိမလားတီထလားစီချင်းဆိုပြောပါအဲ့စာအရင်ဖတ်တာအရင်ကြိုက်ကြိုက်ဟုတ်ကဲ့တရားလူတွေသိပါအဲ့လိုပြောပါတော့အရင်တော့ဆိုအမှလေ့လာရ moisturizer ဆိုတာဘာလို့လိုတာလဲအဲ့လိုမျိုးဆိုတော့လေအဲ့ဒီမှာ ingredient အကြောင်းတွေကိုထပ်ပြီးလေ့လာရလေ့လာလို့ရှင်ကျကိုကလည်းဒီI tiem la IC ya ni pila mo chemistry cha ma ti u le ma ti e kha cha alo thak kha thak ka shao pi yo hot de phat ya phat pi yo ma a yin naw a cha mlo ko wa product review de lout da thak sa phyo pa ya patama 2 nit law ka ko wa knowledge sharing ko le consume lout ni ba lo ko lan ni lout de ha o pyan yee de poun san ne be twa product review lak khat ne so ma shi u a pyo ekit twa le alo myo review lout pho alo at de so a myo ma shi u le eh ma shi de kha cha ra phyo pa alo ဒါကျမတိထားတော့ဒါလေးဆိုပြန်စာရေးအဲ့မှာလူတွေကပြန်တိအဲ့လိုမျိုးကနေပြော knowledge ကရလာရလာအချိန်မှာကိုကိုတိုင် try ပြီဆိုလို့ရှင်ကျမဖြူပါကြလို့ oily skin ပြီးဝက်ချံအရန်ထွက်တယ်။ကိုယင်နေကတိကြည့်ရလို့ဆိုတိလိမ့်မယ်ဖြူပါငငယ်တော့ပုံနေဆိုလို့အဖူလေးတွေအခုလည်းအဲ့လိုဂျိုင်းလေးတွေပေါ့နော်။ဒါပေမဲ့အဲ့လိုဖြူပါကြဝက်ချံအရန်ထွက်တော့အော်ငါကဒီလိုအသားရေးပါလားဒါပေမဲ့အမေကြည့်လိုက်တော့အမေကမဖြစ်နေဘူး။အဲဒါပေမဲ့အဖေကြည့်လိုက်တော့အဖေကပြောပါလို့ပဲအဲအဲ့ခါကျအော် genetics နဲ့ဆိုင်နေအဲ့လိုမျိုးပေါ့နော်နည်းနည်းလို့ critical thinking လေးရတော့လိုတာပေါ့ဒါပေမဲ့အဲ့လိုမျိုးကနေမှ product လေးတည်လာပြီဆို product ကိုလည်းကိုကပြောပါတော့အာဟို makeup ဆိုလို့ရှိရင်လူတွေကအသိအလောက်ထိအလှပြင်ဖို့လောက်ပဲဆိုသိမလို့ပဲမယ် skin care ပေါ့ပြောပါအောင်ဆိုလူတော်တော်များများ skin care နဲ့ပတ်သက်ပြီးမေးရမေးလို့ရှိရင်အဲ့လိုအချင်းတော်တော်ကြောင်တော်တော်ဆွဲသုံးရအဆွဲသုံးပြီးကိုလည်းဆုပ်ပြတ်တတ်သွားတယ်အများကြီးပဲဟုတ်ကဲ့အဲ့လိုမျိုးဒါပေမဲ့အဲ့လိုလူတွေက trust ရအကြပြောပါလို့ပုံမှန်လင်းလင်းပြန်ပြောတတ်တယ်ပြီးတော့အဲ့လို skin care product ကို product အကြောင်းကိုပြောတာတဲ့ပြောပါကြလို့ user ဘက်ကနေပြောတာအဲ့ကြောင့်မလို့လေ blogger တွေကိုလူတွေယုံကြည်တာအဲ့တခုပေါ့နော်သူကကြွန်ညာနေတာမျိုးမဟုတ်ဘဲနဲ့ကျမတို့ကိုယ်တိုင်တရားစမ်းသုံးပြီးတော့ဟိုကိုယ့်ရဲ့အနေထားပေါ်မှာမူတည်ပြီးတော့လေအဲ့တော့ပြောပါနဲ့တက်ရလေအမှန်နဲ့တက်ချင်မှတက်မှာအဲ့လိုမျိုးအဲ့ basic knowledge လေးကိုပြောပါတော့တရားပြပြပြီးတော့မှအာဒီလိုလောက်ရတယ်ဆိုလို့ရှင်အဲကြောင့်မလို့လေဖြူပါအခုတိဆိုဟိုအမြဲတမ်း chat box မှာလည်းအမြဲလာမေးကြလာမေးကြအဲ့လိုမျိုးသူတို့လာမေးလို့လေကိုက knowledge ပြန်ရတယ်အဲ့ဒါကိုဖြူပါ enjoy အရင်ဖြစ်တာဟုတ်ဆိုကိုပိန်တိန်တိန်မဖြစ်နေတော့ဘူးကြည်လာအဲ့လိုမျိုးကိုပို့ပြီးတော့တင်ပြစ်တယ်ဟုတ်တယ်တင်ပြစ်တယ်အဲ့လိုမျိုးကနေပစ္စည်းလေးစမ်းသွင်းပြီးရင် client တွေ client ဆိုတာပေါ့နော်ဒီ brand back ကလူတွေကိုလည်းအာဒီဒါမှမဟုတ်လည်းနိုင်ငံခြား brand တွေဆိုလည်းတပိုင်းပါဒါပေမဲ့ဒီမှာဆိုအချို့စိတ်ဝင်စားလူတွေဆိုလည်းကိုကပြန်ပြီး feedback ပေးလို့ရ product ထုတ်တဲ့သူတွေဆိုလေအဲ့လိုမျိုးအဲ့ဒီကနေမှပြပလို့ပစ္စည်းလေးစမ်းတယ်စမ်းပြီးလို့ရှင်အချိန်တော်တော်ကြာအောင်သုံးတယ်သုံးပြီးတော့မှကိုကအမဟဲ့အမဟာညီမသုံးလိုက်တာဟိုပို့ပြီးတော့မဲသွားတယ်တို့အဲ့အဲ့ဆိုရင်အသားကြီးလောင်နာလားပါညာအဲ့လိုကိုပြန်ပြီး study လုပ်ဖြစ်တာဆိုတော့လေအားကြောင့်မလို့လေအခုထိကတော့ဟို audience trust ကတော့အခုထိပြောပါစီမှာတော့ရှိရှိတယ်အခုထိယုံကြည်ကြအခုဆိုလာလာမေးကြကိုကစေတနာရင်ခံနေတခြားသူဝေမျှပေးခြင်းနဲ့စိတ်နဲ့မှတ်မှတ်ကကကိုကိုယ်တိုင်လေးတုံးနေပြန်ပြီးလည်း share လုပ်ပေးတယ်ဆိုမှန်တယ်နော်အာဒါ professional career တစ်ခုလည်းဖြစ်နေရတော့ကိုယ့်အလုပ်ပေါ်မှာထားတဲ့ကိုယ့်ရဲ့ ethic ဒါမျိုးတွေလည်းပါမယ်လို့ထင်တယ်ဆိုတော့ပြောပါဆိုလို့ရှိရင်ဒါကတော့ဒီဆော့ဘိုင်းဘလော့ဂါဘောကအစပေါ့နော်တိတ်ပြီးတော့ဒီမှာဘလော့ဂါတွေခင်စားခင်အချိန်တွေကလည်းကိုကစတင်ခဲ့ရေဆိုတော့အဲ့ဒီအချိန်မှာခုနပြောထားတဲ့မှာလည်းပါတယ်ခစားခြင်းမှာဒါဒီကော်မရှယ်တခုအနေနဲ့လည်းမဟုတ်ဘူးကိုရဲ့ကိုတကယ်ဝါသနာပါပြီးတော့ဒီလိုဝေမျှပေးခြင်းနဲ့စိတ်နဲ့စလုပ်ခဲ့တာဆိုတော့အဲ့ဒီအချိန်မှာကိုရွေးချယ်ခဲ့တဲ့ကိုရဲ့ career တခုကဘလောက်ထိသွားမယ်လို့တွေးထားလဲအ business ပိုင်းရအောင်ပေါ့နော်အကျိုးမြတ်ရမယ်လို့ကိုယုံကြည်ထားခဲ့လားဒါမှမဟုတ်ပင်နဲ့ကိုရဲ့တကယ်ကိုဝါသနာတခုနောက်ကိုလိုက်ခဲ့တာလားအဲ့အဲ့လိုမျိုးခံယူချက်လေးလည်းသိချင်ပါတယ်ဖြိုးပါတော့ဝါသနာပဲဝါသနာကြအဲ့ဘာလဲဆိုတော့အဲ့လိုကိုကအရင်အလုပ်လုပ်ချင်တဲ့စိတ်ရှိတယ်အဲကြောင့်မလို့လဲဟိုလုံနိုင်တော့ပေါ့နော်အဲ့လိုဖြိုးပါအဲ့လိုမျိုးဟိုတနေရာကြီးတွေမှာရက်နေရာမျိုးမကြိုက်ငငယ်အဲ့လိုအရင်ရုပ်ရှင်ကြီးကြရလဲပါမယ်အဲ့သိမလားကိုရီ 90s kid တွေဆိုလေအဲ့ kid တော့ you know ဆို double wear prada တို့ဘာလို့ကြည့်အဲ့လိုအဲ့လိုအရင်အလုပ်လုပ်ချင်တာအဲ့အလှလှလေးလေးနေချင်တဲ့အရင်လည်းအလုပ်လုပ်ချင်တဲ့ဆိုဟိုစိတ်ကူးရင်တာပေါ့နော်ငငယ်တွေကအဲ့လိုကိုကနေမှာနေတဲ့လူဆိုတော့ရုပ်ရှင်လေးကြည့်ပြီးစိတ်ကူးရင်ရတယ်အဲ့လိုမကစင်းတွေပါလေဖတ်ပြီးဆိုအဲ့လိုလေလှလှလေးနေချင်တယ်အဲ့သိမလားလို့ဟိုကိုအဲ့လိုမရှိခဲ့ဘူးလေကလေးတော့အမေတို့ကကြအဲ့လိုသူပုံမှန်မဲ conservative family လို့ပုံမှန်မဲဆိုတော့အဲ့ချိန်မှာအဲ့လိုဖြစ်တော့ပြပကြတော့အဲ့လို
ว่าแต่หน้าป้าพี่กูจะเซฟดับล็อกแมนนี่เนี่ยพี่ตัวอะไรสราวพี่ว่าบล็อกการสร้างเราได้ใช่ไหมตีตัวเพราะว่ากูเลยปุบปุบตีละพี่เข้ามาพี่ว่าเลยยังถ้ากูปิ้งซึ่งในด้านล่างเลยกูเลยพยองเลยวิล่าล่ะไอ้ใช่ไหมโอเคดีแต่อยู่ดีแต่คุมาที่รู้เต้นท้ายหันเนี่ยที่รู้เซตตัวเราอย่างพี่เอาเชนเรนเราด่าทีมาเราเลยแต่อารมณ์เลยแต่เชนเรนเราเนี่ยกูเชนเรนเราลุ้นเชน กูสิว่าไม่หายเปลี่ยนยากแต่เปลี่ยนไม่ออกเลยอะไรตั้งงานใจเลยยากเลยทุกอย่างปูวิลล่าไปอะไรเอาใจได้ฟังเนาะไอ้ใจได้คำว่าอะไรเชนเราเดบุสเลดเนี่ยปีนี้กูว่าเลยเปลี่ยนเต็นเนี่ยเปลี่ยนเต็นอะไรไหนส่ออุลุยไลฟ์ไทม์มาตู้เลเวลเนี่ยตู้เตียงมาเรียนยากตู้เชนเราว่าไม่จ้างเลยเรียนยากใช่ไหมพี่ว่าจะได้อะไรไม่อินาวิวเกลิมวยยี่เนี่ยอะไรเนี่ยไม่รู้เพราะมันเซ็งกูทักว่าอะไร แต่เจ๊ที่เราล่าสุดนะเราเล่าชนะเออเราไม่ไอ้เซ็กซี่อ่ะเชี่ยกันจ้ะที่เชนจูถ้าเราไม่ที่เชนจูถ้าเราไม่งานที่เชนพี่ตัวพี่สวยที่เอเจนต์จ้างพี่มาที่รูปพี่ตัวพี่สวยจะเป็นเออเราไม่เอเมริกันเซ็กเลยตัวนี้เข้าใจเออพี่ว่าตีจ่าเลยว่าแต่น่าอัตราเราได้พี่แล้วเพราะว่ากูยังไลฟ์ไทม์บอกมา reflect พี่เด็กคนแต่งออกมาเต็มหนามีย์relevant พี่เด็กหาปนเข้าใจเออมาโอ้กูเงี้ยลิ้นเนี่ยตัวพี่ อ่าเมนูเรื่องต่างๆพวกบลูโลยังไม่ป่านี่เพราะว่ามาพี่ว่าอย่างสิ่งนี้แต่สุดเลยไทยนี่แหละเออเลยไม่ได้มาป่าไอ้ข้าจะรู้รู้เรื่องมาป่าจะสิ่งนี้จะสิ่งต่อมาจะพี่ว่าลูกว่าแต่นานนี้เนี่ยเราได้พี่ว่าลูกยังงงมาเปียงลาเรากว่าเราป้าวที่ยังไม่ชิวเราสิ่งนั้นวิสูอันนี้วิสูอะไรเดี๋ยวเราไปลองมันตีเฉยมาอะไรเราได้กูอยากอะไรเฉยมาเราได้ไอ้เจ้ามันพี่ว่าเราคอนเซ็ปชั่นเชียบ่เนาะยี่ปีมาตัวแค่เบี้ยนมาเบี้ย
ha mya tro mya alo ku pa ku bu le laptop webcam le ne yai sa yai pi lo alo a pyin phi lou yin a ni wadana pa do a lo be alo phi phi wadana ma ba be ne ro lou lo mya ho po da mae generation ni pyang la bi atat pinya le po pi yo tat la de lu ri khit ma ja ro le da a lou kai ta khu phit twa de chein ma business plan lo myo twa de lu ro shi a bo no ku khit ka le ri ku le tell manager lou ni bi phit de chein ja tharou pyan mi phyo pa guideline pi de chein ma tharou twa ja ro da longan to kulu phit twa paw na ku na pan generation le ko chong ne le ko pyan myo sharing lou pi nai na paw no okay ho phyo paw lo so le ho vlogger so ra le ko a di pisi to khu so yin ai pisi to khu ko ko rai taung ne ku na byo so ba user a ni ne ko a taung ne taung mi bi so yin da kaung ne taung da ma kaung ma taung ne a lo me byo lo mi ya paw no ko a ai twa ko ku na byo le di knowledge a pye shi ni ya me praitat ko le ko a shi o a shi dai ho byo so yin da ma kaung da mai ma kaung so ra ku na byo dilo paw no di pisi to khu ma kaung so ra le ma kaung ဆိုတာမျိုးမဟုတ်ပဲねဒီပစ္စည်းอ่ะတဲ့တဲ့သူနဲ့လည်းတဲ့နိုင်တယ်ကိုနဲ့အဆင်မပြေတာမျိုးလည်းဖြစ်နိုင်တယ်အဲ့ဒါမျိုးပေါ့เนาะကိုကအသက်ရှိရှိနဲ့ကိုကရက်တည်နေတာဖြစ်တဲ့အတွက်ကြောင့်လေဒါပြောမျိုးဆို feedback ကောင်းနဲ့ vlogger တယောက်လို့လည်းပြောရမှာပေါ့เนาะအဲ့ဒီအတွက်ကြောင့်လေvlogger တယောက်အနေနဲ့ရှိတဲ့ ethic ရယ်နောက်ပြီးတော့ဒီနောက်ပိုင်းမှာ vloggers တွေမျိုးဆက်သစ်တွေလည်းအများကြီးပေါ်ထွက်လာတာဆိုတော့လေပြောပါအနေနဲ့ဘလို့အကြံဉာဏ်လေးပေးခြင်းလဲပေါ့အဲ့ဒါလေးနဲ့ပတ်သက်ပြီးပြောပြပေးပါဟုတ်ဟုတ်ဟုတ်တယ်အဲ့ဒီ business ethics ဒီကိုပကဒီဖြူပါရိုဘလော့ဂါလောက်တာဝတ်တော့မောက်နဲ့မားကတ်တင်းလောက်တယ်လို့ခေါ်ပါတော့နော်လူတောင်ကြောင့် trust ရလို့အလိုလိုတဲ့အချိန်မှာအသစ်ကအရန်လိုပဲလိုတဲ့အခါကျဖြူပါဟိုတော်သေးရတာအကြောင်းတော့သိခဲ့တဲ့ဟာလေးရှိတော့အဲ knowledge လေးရှိရပါတော့ဒါပေမဲ့တကယ်အပြင်မှာကြာတော့အမကကပြောသလိုဟိုဖြူပါအလိုကိုလေးလာထားတဲ့ဟာဒီ product ဒီမာကယူရီပါတယ်မ300လောက်ဆိုသိရဲ့အချိန်မှာအတော့ပြောอ่ะအန်တီကိုထားလိုက်ပါတော့ဖြူပါအင်ကအမေအမေညမပဲဖြစ်ဖြစ်အတော့ပြောလို့ချင်းအန်တီအာမသုံးသင့်ဘူးမလေးမျက်နှာဘလို့ဘလို့ဖြစ်မယ်သူကငါသုံးလာ20လောက်ရှိပြီသိရမလားဘာမှဖြစ်နေငါ့ကိုကြည့်အဲသိမလားအဲ့လိုမျိုးဆိုရင်အဲ့ဒီနုကလေးတွေကအရန်တီအရန်တန်အရန်ဆရာကြီးအရန်လှုပ်တယ်ပေါ့နော်ဒါပေမဲ့မဟုတ်ဘူးဒါအန်တီတို့ကြလဲ maybe အန်တီတို့ကလဲသူဖြတ်လိုက်တဲ့ချင်းနေတော့တခုခုဖြစ်ရင်ဖြစ်မှာဒါပြောပြဆိုအဲ့လိုမျိုးပေါ့နော်ဟုတ်တယ်အဲ့လိုမျိုးဆိုဖြစ်ပါတည်သွားပြီးအချိန်မှာနောက်တစ်ခုကကြတော့ဟိုခုနပြောသလိုပေါ့ဟိုproduct ကိုခုနောက်ပိုင်း influencer တွေများလာတဲ့ချိန်တကဘာကြီးရတာပဲကြည့်မယ်ဆိုတော့ပြပါတို့ case study တွေရအဲ့လိုမျိုးကြော်ညာအတွက်တည်တန့်မသုံးမဲနဲ့အရန်ကြီးထိုးဥပေါ့ဟိုအတင်းဝယ်ခိုင်းတာမျိုးတွေကျွန်တော်ကြော်ညာတဲ့ဟာဒီကောင်းတယ်သူကိုယ်တိုင်တော့မဆန်းကြည့်ဘူးအဲ့ဒါမျိုးတွေကတော့ popular ဖြစ်လာတဲ့အလျောက်တော့အသိမရှိတဲ့လူတွေလည်းရှိရပါတော့။ဒါပေမဲ့ဖြူပါကကြတော့အကြံပေးချင်တာအခု influencer လုပ်တဲ့သူတွေရောအကုန်လုံးဟောကြလေ။ blogger ဆိုတာကတော့သူ့ရဲ့ပုံစံအတိုင်းဒီ influencer blogger တွေကသူတို့ရဲ့ negotiate ရှိနေတဲ့ personality ကိုလူတွေကသဘောကျလို့သူတို့မှယုံကြည်လို့လာမေးရဖြစ်တဲ့အတွက်ကြောင့်ကိုရီးယားကကြတော့အဲ့လိုဟိုကို
ကိုကိုကိုလိမ်နေသလိုပဲဒီလားအဲအဲအခါစားဖြူပါဆိုလို့လိမ်လို့များဖြူပါပြပြအမြင်ဟိုဝှက်ချံဝှက်ချံပြောက်စီဖြူပါဟိုဆိုအမြင်ဖြူပါဝှက်ချံထွက်တာဝှက်ချံပြောက်စီဝှက်ချံပြောက်စီလာလာမေးပြီဆိုလဲလောကမှာဝှက်ချံတက်တက်လုံးမပြဘူးအဲ့ဒါအရင်ဆုံးအရင်ပြောရတာဘာဖြစ်ဆို in life like မပြဘူး genetics ပါလာပြီဆိုရင်ဖြူပါဆိုစိတ်တစ်ခါလေးဆင်းရဲလိုက်တာနှပြုံးဆိုဘူးအထွက်တာတက်တက်လုံးနော် skin care ပေါင်းတောင်းချတာလုပ်တာပြီးရင်အလိုတင်တိတ်တို့ဘာလို့ရှိရဖြူပါရောတော့ skin care ဆိုတော့လေအတင်တိတ်ရှိရလူဆိုလဲအန်တီကဒီမှာတင်းတိတ်ပြောက်စေးဆိုပြီးသမီးရဲ့အဲဒီမလားတော့လာတိုင်းမင်းကြအချို့ဆိုအဲ့ဒါလေးကိုပြောပါအရန်သဘောကျအဲ့ကိုလည်းအဲ့လိုလာတိုင်းမင်းသမီးရဲ့သုံးဖက်နဲ့ပြောက်တယ်လို့ပြောရဆိုအန်တီတင်းတိတ်ကတတ်တတ်လုံးမပြောက်ဘူးလေစာပြင့်အောင်ဘလောက်လောက်ပြည့်ရမှာအဲ့လိုမျိုးပေါ့ဆိုတော့အဲ့လိုမျိုးအမှန်လေးတိုင်းပေါ့နော်အဲ့လိုလူအတိအကျစေတနာပဲအသစ်ကအဲ့မှာပါစေတနာပါမှရမှာအဲ့လိုမျိုးလေးဖြစ်တော့ဖြစ်ပလေးစေဆိုပြီးလွတ်ထားမမို့ပဲနဲ့ဘယ်သူလာမင်းမင်းအဲ့လိုမျိုးအသစ်ကကြတော့အဲ့ပေါ်မှာလည်းတွားတယ်ပေါ့နော်ပြီးအခါကျတော့အာအခုနောက်ပိုင်းကြုံတွေ့လာကိုလည်းလုပ်ငန်းခွင်ရောက်လာလဲပါပေါ့အခုနောက်ပိုင်းကြုံတွေ့လာကြတော့ knowledgeable မဖြစ်ဘဲနဲ့အာရှောက်ပြီးတော့ပြောတာမျိုးလေးတွေရတယ်ဒါ ethical မကြအောင်ပေါ့နော်ဟိုဘာဖြစ်ဆိုကိုစီကနေ false hope တွေနဲ့ပစ္စည်းတစ်ခုကို promote လုပ်မရဖြစ်ဖြစ်ဒါမှမဟုတ်အဲ့လိုကိုက workout လုပ်လို့ရှင်ဘယ်နှစ်ရက်အတွင်းကိုအာဒီလိုတင်မကြီးသွားမယ်ဘာညာဘယ်လို weight ချသွားမယ်ဆိုတာမျိုးတွေကအာအော်ဖြစ်နိုင်လားမဖြစ်နိုင်လားတွေကိုသူတို့ကမလုပ်တော့ကွာ force hope တွေပေးပြီးတော့မှလူတွေရဲ့စိတ်ဝင်စားမှုဆွဲတဲ့ပုံစံတွေဖြစ်လာခြင်းဒါ unethical ဖြစ်တယ်ပေါ့နော်အဲအဲ့ဒါမျိုးလေးတွေ influencer တွေမှာကြတော့ most time ကအခုနောက်ပိုင်းကအကုန်လုံးကဖြူပါတော့လေကြိုက်ပါတယ်အဲဘာဖြစ်လို့အဲ့လိုမျိုးလှတာပတ်တာလေးတွေ vlog လေးမှတင်းတင်းနာနာအဲလိုမျိုးဆိုလေကိုကိုရေချာအဲ့ခေတ်ကစခဲ့ရမှာဟုတ်ပြီစာတိလားအဲ့လိုအခုနောက်ပိုင်းကလေးဆိုလူငယ်ဆိုအရန်တော်ကြဒါပေမဲ့ဟုတ်တယ်ဟုတ်တယ်ကြည့်လို့အရန်ကောင်းတာဒါပေမဲ့ relevant မဖြစ်ဘူးအပြင်မှာတကယ်တမ်းအဲ့လိုမဖြစ်နေဘူးအဲဒါမျိုးလေးဆိုရင်ဟိုပေါ့လူတွေအတွက် fantasy လေးတစ်ခုချပြနေတယ်လို့ပဲ that's not real thing ပေါ့နော်ဟုတ်ကဲ့အဲအဲ့လိုမျိုးလေးတွေဖြူပါတော့ကြတော့မြင်တတ်တာပေါ့ကိုလည်းအသက်ကြီးသွားလို့လေဖြစ်ရင်ဖြစ်ပဲပေါ့နော်ဒါပေမဲ့အခုကဂျန်စီခေတ်ဖြစ်သွားပြီဆိုတော့ live လို့တော့တိတ်မမီတော့ပေါ့အဲ့လိုမျိုးဆိုအတိအကျတော့ influencer တွေရဲ့ထားတဲ့နေဟာတော့အဲ့လိုမျိုး force hope တွေအရန်ပေးတာမျိုးတွေပြီးတော့ကိုတေချာ expect မဖြစ်တေချာမသိပဲနဲ့အဲ့လိုမျိုးပြောမိတာမျိုးတွေကတောင်းမကောင်းတောင်းဟုတ်တယ်မရှိတတ်ဘူးနော်အများမျက်နာပေါ်မှာဟုတ်တယ်ဟုတ်တယ်အတိအကျဖြူဖော်ရိုစကင်ကဲဟာအဲ့ပြဿနာလေးနည်းနည်းရှိရဲ့အဲ့ beauty blogger တွေကပေါ့နော်နောက်တစ်ခါကြပါလဲအဲ့လိုမျိုးသူတို့ဒီပုံမှန်အဖြစ်ကိုလက်အလုပ်လုပ်တဲ့ဟာကို promote လုပ်တဲ့ product တွေ brand တွေရဲ့ background တွေမစစ်မိရမျိုးတွေဖြူပါတို့တွေပေါ့နော်အဲ့ဒါမျိုးလေးတွေကအမဖြစ်တတ်လေရှိရလေအဲနောက်တစ်ခုကကျတော့ copycat တွေပေါ့အဲ copycat တွေကျတော့ influencer လောကမှာရှိရကြပါပြီ copycat ကတော့ဘူရောဟိုခက်တည်းရှိရပေါ့မဒါပေမဲ့အဲ့လိုမျိုးတခါကျအခုခက်ကကျတော့တော်တော်များများကိုကအဲအဲ့လိုလုတ်ပြီးတော့မှဟိုကိုဖိန်းကိုသူများစီကနေယူလိုက်တဲ့ဟာမျိုးပေါ့အခုခက်ကလုံးဝ influencer kit ဖြစ်နေအောင်ဟုတ်ကဲ့ဟုတ်ကဲ့ဒီကကြာဒါမျိုးလေးတွေကဟိုအဆင်မပြေဘူးပေါ့အဲ့ဒါကိုသွားနေပြီဆိုတော့အဲ့လိုမျိုးလူငယ်အခုဆိုဟိုလို video လုတ်တာလို့6နှစ်9နှစ်လေးတွေအစဟုတ်တယ်လုတ်ကြဟုတ်တယ်အဲ့ဒါအဲ့လိုမျိုးတွေကြာတော့ဟိုဟိုဘယ်လိုပြောမလဲသူတို့တွေကမသိကြအောင်လေပြဿနာသူတို့ကြီးလာတဲ့ဟာ TV ဖြစ်ပါလို့ခုနကပြောတယ်ပြောလို့ TV ကြည့်ပြီးကြီးလာမှာတို့ဆိုတော့ phone ကြည့်ပြီးကြီးလာတာသူတို့အတွက်က influencer တွေဖြောပါလို့တည်းကမင်းသားမင်းသမီးတွေပဲအဲ့လိုဖြစ်သွားခက်ကမတူတော့တဲ့အချိန်မှာအဲ့တော့ကလေးတွေကိုအစာစိတ်တယောက်နဲ့တယောက်နဲ့လေကိုပြောတဲ့ information အစိတ်မဖြစ်သွားဟုတ်တယ်အဲ့လိုပရိသတ်ကလည်းကိုယ်အစိတ်ကျွေးလိုက်စိတ်ကိုယ်ကလည်းပရိသတ်အစိတ်ကျွေးလိုက်ဖြစ်နေမှာဆိုတာဟုတ်ကဲ့အဲ့လိုမျိုးအဲ့လိုလေးဖြစ်တတ်တာပေါ့နော်ဟုတ်ကဲ့စကားပြောအရင်ကတည်းကကောင်းကောင်းပါပဲပြောရအောင်ရင်းဖြစ်တယ်နော်ဟုတ်တယ်ဟုတ်တယ်ဒီမှာဖြစ်တယ်ခင်ဗျာစကားပြောဖို့ပဲတည်တာအခုမှဒီဟုတ်တယ်ဖြူပါပြောသလိုပဲခုနောက်ပိုင်း influencer တွေကသူတို့အတွက် idol လိုမျိုးလည်းဖြစ်လာတယ်အကုန်လုံးကဒီဟာဒီ business ပိုင်းရလေစူးစမ်းရင်အောင်မြင်သလိုမျိုးဟိုဘယ်လိုခေါ့မလဲအစီအပြေမှုရှိနိုင်တယ်တစ်ခါကျတော့ famous လည်းဖြစ်တာမျိုးပေါ့နော်ဒါမျိုးတွေဖြစ်တဲ့အတွက်မလုံးနဲ့ပြောလို့လုပ်လို့ရတယ်ဒါပေမဲ့ခုနပြောတဲ့ဒီ professional career ဖြစ်ကိုကရွေးချယ်မယ်ဆိုလို့ရှင်ထားရမယ် ethic တွေစိတ်နေစိတ်ထားကိုလေးလာရမယ့်အပိုင်းတွေကအများကြီးရှိရဲဆိုတော့ပြောပါအခုလိုဝင်မျှပေးတဲ့အတွက်ဆိုတော့ကျေးဇူးအများကြီးတင်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်။ဆိုတော့အချိန်လေးမရအောင်ဒါပေမဲ့နှစ်ချက်အနေနဲ့ပေါ့နော်။ကိုကိုတိုင်းလည်းအလုပ်တွေအများကြီးလုပ်ပြီးတော့ကိုကတော့ independent ဖြစ်အောင်ကြိုးစားနေတဲ့အမျိုးသမီးတူအနေနဲ့ဒီနေ့ခြားပြည်သက်တွေမှာကိုထန်ငယ်တဲ့သူရောကိုနဲ့ရွေးတူရောပေါ့နော်စိတ်ခွန်အားရရှိအောင်ပေါ့အမျိုးသမီးတွေအတွက်အလုပ်တွေလုပ်ဖို့ပျော်ရွှင်အောင်နေဖို့အကြံဉာဏ်လေးဝင်မျှပေးပါအောင်။စိတ်ခွန်အားတော့အရင်မပေးတာဒါပေမဲ့ကိုကကိုပေးတဲ့ဟာရှိရလို့လောကမှာလူဖြစ်လာရင်တော့အဆင်မပြေတာတွေ့မှာပဲပေါ့နော်ဟုတ်တယ်အေးပြောဟုတ်တယ်လူဖြစ်လာတာကစလွဲပြီပေါ့အဲ့လိုပြောအမြင်ရပေါ့နော်လူဖြစ်လာရင်တော့ survive လုပ်ရမှာပဲအဲဒါပေမဲ့အဲ့လို
ကုနောက်ပိုင်းဖြူပခံယူထားတဲ့ဟာလေးပေါ့ဘာလို့ကိုကလည်းအမြဲတမ်းကိုချီတာပေါ့ကိုရက်နံအမြဲတမ်းကြိုးစားအိမ်မှာဆိုလို့ကအိမ်ကလူတွေကိုလို့မြင်မိခိုးခြင်းအဲ့လိုအချစ်ရှိအမေတို့ဖေတို့မဖို့မပေးနဲ့လုံးဝလေးချေတာလေးချေတာအဲ့လိုလေးတပြတ်အဲ့လိုလေးချေပြီးအဲ့လေးချေမှုပေါ်မှာတော်တော်ယုံခံရတယ်ဘာလို့ဆက်မရှိတော့တောင်းလို့မရတော့ဆိုတော့အကုန်လုံးအဲ့လိုမျိုးကိုရဲ့ဒီပေါ့ခွန်အားနဲ့အဲကိုတက်ထားတဲ့အတတ်ပညာနဲ့တမားစီဝပဲလှုပ်စားစီရှင်တယ်အဲ့ဒါလေးကတစ်ဖက်ပေါ့နော်အပြည့်ခါကျစိတ်တက်ကြတော့လူတိုင်းမအိယာနိုးလာပြီးကိုစိတ်ညစ်တဲ့နေ့လည်းရှိသလိုအိယာနိုးလာပြီးဟေးပျော်စရာကြီးဆိုတဲ့နေ့လည်းရှိနေတယ်ဆိုတော့ every day is the same မဟုတ်နေ့တိုင်းကဟိုအသက်ရှင်ရတာပျော်လိုက်ပါဖြစ်ပါဆိုအရင်ပျော်ပါဘာဖြစ်လဲဆိုတော့လူတစ်တင်နဲ့လည်းတွေ့ရတယ်အဲပြီးအတွေ့အကြုံတစ်တရားလည်းတက်တက်နေအများကြီးပဲရှိရဲဒါပေမဲ့အခက်ခဲတစ်ခါလေးကျရင်ကိုယုံခံနေရတဲ့ဘဝတွေလည်းရှိရဲဆိုပေမဲ့အရှင်နေရတာဟိုကောင်းတယ်ပေါ့နော်အသက်ရှင်နေရလေးတခုကောင်းတယ်အာပြီးတော့လူငယ်တွေပေါ့ဖြူပါကိုကြတော့ကြည်နေကြတဲ့ကလေးလူငယ်တွေအများများလူငယ်တွေဆိုလို့ရှိရင်တော့ဟိုလေအကျမဟိုကြောင်းကောင်းစားမတက်ခဲရလို့ကျမဘာမှမသိလို့ဘာညာမျိုးဆိုတာတဲ့အခုခက်က influencer တွေရှိနေတဲ့အတွက်ကြောင့်လောကမှာဘာပဲဖြစ် online ကနေအကုန်တင်လို့ရတယ်တိချင်စိတ်တက်ချင်စိတ်ရှိပြီဆိုရင်အကုန်ဖြစ်တယ်အဲအဲ့ဒါလေးပေါ့နော်အဲ့တော့အလုံးဟိုအတိအကျလူငယ်တွေအတွက်ကိုပဲတကယ်ဖြစ်ချင်တကယ်လုပ်ပါအဟုတ်ဖြစ်ရပြီဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်အဲ့တော့အချိန်ပြည့်ပြီးတော့ဒီစကားဝိုင်းလေးမှာပါဝင်ပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဟုတ်တယ်ဟုတ်ကဲ့စေနာထားပြီးတော့ပြပြသွားတာလည်းတိတာပါတယ်ကျေးဇူးလည်းအများကြီးကောင်းတယ်နော်အဖေကအမြဲတမ်းဒီ program ကိုဟုတ်ကဲ့တော်တော်ကြာပြီလေနော်စပေါ်ကလေးကကြည်လိုက်လို့ဆိုတော့ဒီနေ့အဲ့လိုဒီနေရာမှာတူတူနဲ့ share လောက်ရမှာဆိုအရင်လည်းပြောဟုတ်ကဲ့ဟုတ်ကဲ့ဟုတ်နောက်လည်းထပ်ဆောင်ပါအောင်မယ်နော်နောက်လည်းပြောပြပါအောင်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့ my own story အစီအစဉ်ဖြစ်ပါတယ်ရှင်အချိန်တည်းကတော့အများကြီးများပြောချင်တာတော့အများကြီးပြောချင်သေးတယ်ပေါ့နော်နောက်လည်းဆင်းတော့ထပ်ပြီးဖိတ်ခေါ်ပြပါအောင်မယ်ရှင်အဲ့တော့ဒီနေ့အစီအစဉ်ကတော့အချိန်ပြည့်သွားပြီဖြစ်တဲ့အတွက်ပရိသတ်တွေအားလုံးနှုတ်ဆက်ပါတယ်နောက်ပြန်ပြန်ဆုံပါမယ်ရှင် bye bye